မင်္ဂလာရောမြို့နယ်မှာရင်းလေးစင်းတိုက်မှုဖြစ်ပွားခဲ့ပြီးအသက်နှစ်နှစ်အရွယ်ကလေးငယ်တအုပ်အပါဝင်၄ဦးသေဆုံးကလူနှစ်ဆယ်ထိခိုက်ဒဏ်ရာရရှိမှုအော်တိုဝါ9ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့တယ်လို့ပလဲအယံမိသက်တပ်ဖွဲ့ထံကစုံစမ်းသိရှိရပါတယ်။အော်တိုဝါ9ရက်မနက်9နာရီခန့်မှာမင်္ဂလာရောမြို့နယ်အမှတ်3လမ်မ PD ပါဝါစီဆိုင်ရှိမှာရင်းတိုက်မှုဖြစ်ပွားကြောင်းသတင်းရတဲ့အတွက်တပ်ဆိုင်ရာမိသက်တပ်ဖွဲ့ပလဲအယံမိသက်တပ်ဖွဲ့နဲ့တခြားတာဝန်ရှိသူတွေတွားရောက်ခဲ့တယ်လို့သိရပါတယ်။လိုက်ထရက်ကထောက်ကျန်းကနေမြောက်ဥက္ကလာဘက်လာရပါလိုက်ထရက်နောက်မှာအထည်ချုပ်ဖယ်ရီကားပါတယ်ဖယ်ရီကားနောက်မှာအက်စ်ပရက်ကားပါတယ်အဲ့ဒီအချိန်လိုက်ထရက်ကစီဆိုင်ဘက်ကိုချိုးကွေးဖို့လုပ်တဲ့အချိန်
ကိုကြသွားတယ်အက်စ်ပရက်ကဖယ်ရီကိုတိုက်ပြီးတော့တဖက်ရင်ကျော်ကမောင်းလာတဲ့ပရိုပေါ့စင်ကိုတိုက်မိလိုက်တာပါပရိုပေါ့စင်ဘော်ကအသက်နှစ်နှစ်အရွယ်မိန်းကလေးနဲ့ရှင်ဘော်ကအမျိုးသမီးသုံးဦးစုစုပေါင်း၄ဦးတေဆုံးခဲ့ပါတယ်လို့ပလဲအရာမီတက်တပ်ဖွဲ့ကကိုထင်းလင်းအောင်ကပြောပါတယ်အမျိုးသားသုံးဦးနဲ့အမျိုးသမီး၁၇ဦးစုစုပေါင်းလူနှစ်၁၀လဲထိခိုက်ဒဏ်ရာရရှိခဲ့ကြောင်း